စစ်တပ်ကြောတော့နောက်ခံပြည်အောင်စုကြံ့ခိုင်ရင်နဲ့ဖွံ့ဖြိုးရေးပါတီရဲ့နှစ်ရက်ကြာညီလာခံပြီးထွက်ပေါ်လာတဲ့ခေါင်းဆောင်အပြောင်းအလဲမှာအာဏာသိမ်းစစ်ခေါင်းဆောင်မင်းအောင်လှိုင်စိတ်ကြိုက်ရွေးထားသူတွေပါတီထိတ်တန်းနေရာရလာပါတယ်။နေပြည်တော်ရှိကြံ့ခိုင်ရေးပါတီရုံးချုပ်မှာအောက်တိုဘာ၄ရက်နဲ့၅ရက်နေ့တို့ကညီလာခံပြုလုပ်ခဲ့ပြီးစစ်ကောင်စီရဲ့လူဝင်မှုကြီးကြပ်ရေးဝန်ကြီးဟောင်းရဲချုပ်နဲ့ဗိုလ်မှူးချုပ်ဟောင်းဦးခင်ရီကဥက္ကဋ္ဌဖြစ်လာပါတယ်။အသက်80ရွယ်ဦးခင်ရီကိုမင်းအောင်လှိုင်ကညီလာခံမတိုင်မီနှစ်လခန့်အလိုမှာစစ်ကောင်စီရာထူးမှနှုတ်ထွက်စေပြီးပါတီကိုပြန်လွှတ်ခဲ့တာပါ။ပါတီကိုပြန်ရောက်တဲ့နေ့ကစဦးခင်ကြီးဟာယာယီဥက္ကဋ္ဌဖြစ်တာဝန်ယူနေသူဖြစ်ပါတယ်။ညီလာခံကဥက္ကဋ္ဌဖြစ်တရားဝင်ကြီးညာလိုက်ပြီးနောက်မှာတော့လာမယ့်ရွေးကောက်ပွဲကိုနိုင်အောင်လုပ်မယ်လို့သူ့ရဲ့ပထမဆုံးဥက္ကဋ္ဌမိန့်ခွန်းမှာကြုံးဝါလိုက်ပါတယ်။ပါတီရဲ့ဖွဲ့စည်းပုံအခြေခံစီမင်းတွေအရပါတီညီလာခံဟာအဆုံးပြတ်ပေးနိုင်တဲ့အမြင့်ဆုံးသောအာဏာပိုင်ဖွဲ့စည်းဖြစ်တယ်လို့ညီလာခံကဖွဲ့စည်းအတည်ပြုပေးလိုက်တဲ့ဗိုလ်လူ့ဆောင်ကော်မတီကလည်းနောက်တစ်ချိန်ညီလာခံမကျင်းပနိုင်ခဲ့တဲ့မကျင်းပနိုင်ပြီးကာလအတွင်းပါတီတည်ဆောက်ရေးလုပ်ငန်းစဉ်များစီဝေးလုပ်ငန်းစဉ်များနဲ့ပါတီအောင်နိုင်ရေးလုပ်ငန်းစဉ်များကိုအလေးနက်ထားဦးစီးဦးဆောင်ဆောင်ရွက်သွားမှာဖြစ်ပါတယ်ညီလာခံမှာလေထက်ဦးစီးချုပ်ဟောင်းဘိုးချုပ်ကြီးဟောင်းမြဟိန်သမရာယုံဝင်ကြီးဟောင်းဘိုးချုပ်ဟောင်းနှာထွန်းတို့ကိုမူလအတိုင်းဒုတိယဥက္ကဋ္ဌတွေဖြစ်ဆက်လက်ထားရှိဖို့ဆုံးဖြတ်ခဲ့ကြပါတယ်။ဒါပေမဲ့အထွေထွေအတွင်းရေးမှူးဒုတိယဘိုးချုပ်ကြီးဟောင်းတတ်နိုင်ဝင်းကိုတော့ဗဟိုအတိုင်းမင်ငန်ဖြစ်တာဝန်လွှဲပြောင်းပေးလိုက်ပါတယ်။သူ့နေရာကိုတပ်ပမဒုတိယဘိုးချုပ်ကြီးတူရောက်လာဖို့ရှိနေပါတယ်။မင်းအောင်လှိုင်ကတပ်ပမပါတီကိုကူးပြောင်းပို့လွှတ်မဲ့ဆင်းမှာစစ်ရေးချုပ်ဒုတိယဘိုးချုပ်ကြီးမျိုးစော်သိန်းစစ်စင်ရေးအထူးတပ်ဖွဲ့မူကားဆထမှုဒုတိယဘိုးချုပ်ကြီးအောင်ဆိုးဘုံချုပ်မျိုးမြင့်ဘုံမှုချုပ်တင်မိုးနိုင်ဒုတိယဘုံမှုကြီးမြခိုင်တို့ရေပန်းစားနေပါတယ်သူတို့နဲ့ဒုတိယဘုံချုပ်ကြီးမျိုးစော်တင်ကကျန်းခိုင်ပါတီဒုတိယဥက္ကဋ္ဌဒုတိယဘုံချုပ်ကြီးအောင်ဆိုးကအထွေထွေအတွင်းရေးမှူးဖြစ်လာနိုင်မယ်လို့ပါတီနဲ့နှီးဆက်တဲ့သတင်းရင်းမြစ်တွေကအခိုင်အမာပြောကြပါတယ်ပါတီတွဲဖက်အထွေထွေအတွင်းရေးမှူးနေရာကိုတော့အချင်းဘဟုအတွင်းရေးမှူးဦးတင်အောင်ချစ်ကပဲတာဝန်ယူမှာဖြစ်ပါတယ်အောက်တိုဘာ5ရက်ကျန်းခိုင်ရေးညီလာခံပြီးထွက်ပေါ်လာတဲ့ပါတီထိတ်တန်းတာဝန်ရှိသူတွေစည်းငုံမြန်မာနောက်ကရထားပါတယ်အဲ့ဒီအထဲမှာပါတီဒုတိယဥက္ကဋ္ဌတနေရာနဲ့အထွေထွေအတွင်းရေးမှူးတနေရာကိုလစ်လက်ထားတာတွေ့ရပါတယ်။တတိယကျင်းညီလာခံကရွေးချယ်လိုက်တဲ့စီစီစင်းမှာလူဟောင်းအလုံးနီးပါးပြန်လည်ပါဝင်လာပြီး44နေရာနဲ့6နေရာလစ်လက်ထားတာကိုတွေ့ရပါတယ်။ကျန်းခိုင်ပါတီစီစီစင်းမှာမင်းအောင်လှိုင်ရဲ့ကိုယ်ရေးအရာရှိအဖြစ်တာဝန်ယူခဲ့တဲ့ဗိုလ်မှူးဟောင်းလင်းစော်ထွန်းဆက်လက်ပါဝင်နေတာတွေ့ပါတယ်။ယူကောက်ပွဲသာကျင်းပဖြစ်မယ်ဆိုရင်ဒီအခင်းချင်းဟာမင်းအောင်လှိုင်ရဲ့သမရအိမ်မက်အတွက်နိုင်ငံရေးရာထူးရဖို့ကျန်းခိုင်ရေးပါတီကိုထိန်းချုပ်စီမံတော့မယ်ဆိုတော့ယူဆချက်တွေကိုပုံမူခိုင်မာလာစေပါတယ်။ဒါဟာကျန်းခိုင်ရေးပါတီကိုနိုင်ငံရေးတည်ရင်းနဲ့ဆွဲသွင်းတာဖြစ်ပြီးပါတီမှာဥက္ကဋ္ဌနဲ့စီစီဘသူတွေလုံးလုံးစစ်ကောင်းဆောင်စီကအတီးပြုတ်ချက်ယူနေရတာဖြစ်တယ်လို့ပါတီနဲ့နှီးဆက်တဲ့စစ်တပ်အရာရှိဟောင်းတူကပြောပါတယ်။လက်ရှိပါတီကိုပို့တဲ့တက်ကလူတွေဟာရာထူးကြီးပေမဲ့တိတ်အေးမပါတဲ့ရွေးကြတွေဖြစ်တယ်လို့လည်းသူကဆက်ပြောပါတယ်။ဒုတိယဗိုလ်ချုပ်ကြီးမျိုးစော်သိန်းနဲ့အောင်ဆိုးတို့နှစ်ဦးစလုံးမှာစစ်ကောင်းဆောင်မေအောင်လှိုင်ရဲ့လူရင်းတွေဖြစ်ကြပြီးဒီကနေ့ကျင်းပတဲ့ကျန်းခိုင်ရေးပါတီညီလာခံမှာသူတို့နှစ်ဦးအတွက်ထိုင်ကုန်နေရာလစ်လက်ထားတာတွေ့ပါတယ်။ကျန်းခိုင်ရေးပါတီတတိယအကြိမ်ညီလာခံကိုလူဦးရေ600ကျော်တက်ရောက်ပါတယ်။ဦးသိန်းစိန်ဦးထေးဦးတို့လိုပါတီမှာဥက္ကဋ္ဌဒုဥက္ကဋ္ဌတာဝန်ယူခဲ့တဲ့ခေါင်းဆောင်ဟောင်းတွေဒီညီလာခံကိုတက်ရောက်လာခြင်းမရှိတာကိုတွေ့ရပါတယ်။စစ်ဗိုလ်ချုပ်ဟောင်းဦးတန်းထင်းဟာခေါင်းဆောင်မှုညံ့ဖင်းခြင်းပါတီရမုံငွေကျပ်3000နဲ့ချီကပါတီတွင်အနှင်းတင့်သူတွေကိုချီးငှားထားခြင်းနဲ့သူ့ရဲ့ဥက္ကဋ္ဌတက်တန်းကြုံနေလို့ပါတီညီလာခံခေါ်ယူကခေါင်းဆောင်တက်ပြန်ရွေးဖို့မင်းကင်းမောင်မြင့်ဘူးလက်လှဆွေတို့ကပေါ်တင်ဝေဖန်ပြီးနောက်အခုလိုညီလာခံခေါ်တာဖြစ်ပါတယ်။သူတို့ဟာမင်းအောင်လှိုင်အလိုကျဦးတန်းထေးကိုဖယ်ရှားလိုတဲ့အုပ်စုထဲမှာပါပါတယ်။2016ကစပြီး9နှစ်ကြာဥက္ကဋ္ဌတာဝန်ယူခဲ့တဲ့ဦးတန်းထေးဟာအချက်3ချက်ကိုအကြောင်းပြပြီးသူ့ပါတီမှအနားယူတော့မယ်လို့အော်တိုဘာ၄ရက်ညီလာခံအဖွဲ့မိန်ကွန်းမှာတရားဝင်ပြောပါတယ်။2020ရွေးကောက်ပွဲမှာပါတီအနိုင်ရအောင်မလုပ်နိုင်ခဲ့တာပါတီဝင်တွေအသက်ခံရတာကိုအကာအကွယ်မပေးနိုင်တာနဲ့ခါယိုချမ်းမရေးလို့ကြောင့်အနားယူတာဖြစ်တယ်လို့ဆိုပါတယ်။ကျွန်တော်ဟာပါတီကောင်းဆောင်ကျန်တဲ့တိုက်ပွဲကိုနိုင်အောင်မတိုက်နိုင်တဲ့တာမှုဖြစ်ပါတယ်။ဒါအမှန်တရား2020ခရီးရွေးကောက်ပွဲကိုရည်ညွှန်းပါတယ်။လက်ထက်အသေးအသေးတော့ပါတီကမှရှိနေတဲ့ဟလာဒီတမှုရေချင်းနဲ့ပြည့်စုံတယ်လို့ပါတီမှားရယူဆတဲ့ပုဂ္ဂိုလ်များကိုအဆက်ပြေးရပါအောင်
တကယ်တော့အသက်68နှစ်အရွယ်ပါတီဥက္ကဋ္ဌဦးတန်းထေးအနားယူရာဟာထင်သလောက်မယိုးစင်မဲစစ်ကောင်းဆောင်မဲအောင်လှရဲ့ဖိအားပေးမှုကြောင့်နှုတ်ထွက်ပေးရတာဖြစ်တယ်လို့ပါတီနဲ့နှိစက်သူတွေထံမှသိရပါတယ်ဥခင်ကြီးပါတီကိုပြန်ရောက်လာပြီးနောက်ကျမ်းမာရေးအရခွင့်ယူထားတဲ့ဦးတန်းထေးကိုပါတီမှအပီးတိုင်အနားယူဖို့ဦးမြတ်ဟိန်းနဲ့ခေါင်းဆောင်အချို့ကဦးတန်းထေးနေအိမ်ကိုသွားပြောခဲ့တယ်လို့အမျိုးဖော်လိုတဲ့ပါတီနဲ့နှိစက်သူကပြောပါတယ်မရောက်လိုက်အနေနဲ့ဥခင်ကြီးကိုကြံ့ခိုင်ရေးပါတီမှဥဆောင်စေပြီးတမရအိမ်မက်ရှိတဲ့ဥတန်းထေးကိုနိုင်ငံရေးအရရှင်းထုတ်တာဖြစ်တယ်လို့လဲပါတီနဲ့အတွင်းကြကြနှိစက်သူတွေကဆိုပါတယ်ပါတီဥက္ကဋ္ဌအဖြစ်မရောက်လိုက်ရွေးချယ်လိုက်တဲ့ရဲချုပ်ဟောင်းဥခင်ကြီးဟာဗိုလ်ချုပ်ကြီးဟောင်းတမရဦးသိန်းစိန်ခင့်နဲ့စစ်ကောင်စီလက်ထက်တုန်းမှာလဝကဝင်ကြီးယာရူးယူခဲ့သူဖြစ်ပြီးတက်ထောက်ခံပွဲတွေအမျိုးသားရေးပွဲတွေကိုငွေပေးစီစဉ်သူလို့တရင်ကြည့်ပါတယ်ကြံ့ခိုင်ရေးပါတီဟာNLD ပါတီဝင်မပြိုင်ခဲ့တဲ့2010ရွေးကောက်ပွဲမှလွဲရင်ဘယ်ရွေးကောက်ပွဲမှမအနိုင်မရဘူးတဲ့ပါတီဖြစ်ပါတယ်ခင်ဗျာ